ကျွန်တော်တို့ဗမာနိုင်ငံမှာဟိုကဆက်တာနေတော့ဟိုလောက်သားစီရင်းနှုံးနေပါလေ။အဲဒါကြောင့်လည်းနှောင်းကနေပြီးတော့ထောက်ရကြရင်နှုံးကြီးကိုပြင်းလိုက်။ဆိုတော့နောက်ပါရှုပ်စုနေနဲ့ဒီကမှာရှိနေတဲ့ဒီလူရဲ့နေသားစီပွားရေးအခြေအနေကိုလုံးဝထပ်တန်းစဉ်းစားခြင်းမရှိဘဲနဲ့ဒါလည်းအကူပြီးတော့မလုပ်ချင်တာ။အဲဒါလုပ်လို့ရတဲ့ဆိုတော့အမတန်အောက်တန်းကြတဲ့စိတ်နဲ့လုပ်လိုက်တဲ့အခါမှာ လာလူတွေရဲ့တင်းကြီးခံနိုင်တဲ့နေသားကပေါက်ပွဲသွားတယ်။အဲကြောင့်မို့လို့နိုင်ငံတကာမှာဟာဒီဈေးမှာနားပါစုပ်စုရဲ့မတရားတဲ့မဟုတ်တဲ့လုပ်ရက်တွေကိုဆန့်ကျင်တဲ့ဆန္ဒပြပွဲတွေကြောင့်ဒါဖြစ်ပေါ်လာတယ်။အဲကျွန်တော်တို့ဒီဈေးမှာဆိုလို့ရှိရင်တော့ဟာဒီဒေသကြီးတွေကိုနားပါစုပ်စုရမယ်ပြီးတော့တရားဥပဒေကိုကျင့်မဲ့တဲ့လုပ်ရက်တွေတရားဥပဒေကိုကျင့်မဲ့တဲ့ဆိုတာကျွန်တော်နိုင်
とても心を痛めていました。まあ、そういう意味で、自分もそう思うあろうが、自分は、自分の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 、自
ကျမနေနဲ့ဘာမှတက်နိုင်တာမရှိတဲ့အတွက်ကြောင့်မအဲ့အတွက်ကိုလည်းကျမစိတ်မကောင်းဖြစ်မိပါတယ်။တိုင်းလို့ဆိုတော့မဲ့တော့ဟိုဟိုတို့ရဲ့ဆိုင်ကနေတဲ့အဲ့အမွေးမတ်တာကျမကလို့ရှိရင်နိုင်ငံဆိုင်ဝင်ပြီးခဏရုံးချင်တာစန္ဒပြရတဲ့အချိန်မှာကျမအမြင်တစ်ခုတွေ့တစ်ခုရရှိလာခဲ့ပါတယ်။တိုင်းလို့ဆိုတော့မဲ့တော့ဟိုဟိုတို့ရဲ့ဆိုင်ကနေတဲ့အဲ့အမွေးမတ်တာကျမကလို့ရှိရင်
牛里撇掉撇了被子里漏漏就用的两口包你看这牛这个是一切莫拉的牛吧你的金子就一直呀那个的他说的2時間でもそういうことをやった方が広く日本人に知ってもらえる、伝えることができるんじゃないかと思います。つまりね、リニア苗で区別も方便ね、新宿区、渋谷、銀座路、リニアで似合いますね。チェンジャイも方便なのは、7年の老婦人ဒီလိုအားလုံးစမ်းစီဒီဆန်နာပြမယ်ဆိုလို့ရှိရင်ဂျပန်လူမျိုးတွေနဲ့မြန်မာနိုင်ငံရဲ့အခြေအနေကိုပိုပြီးသိနာလည်မယ်လို့ကျွန်မယူဆမိပါတယ်။日本人の私ができることがあったらやりたいと思います。မြန်မာလူမျိုးတွေအနေနဲ့ပဲမဟုတ်ဘဲနဲ့ဂျပန်လူမျိုးဖြစ်တဲ့ကျွန်မအနေနဲ့လည်းတက်နိုင်တဲ့ဘက်ကကျွန်မလည်းပူပေါင်းပြီးပေါင်းရင်လှုပ်ဆောင်ပေးချင်ပါတယ်。一緒にやりましょう、頑張りましょう。つまりをあるんだけど、不安保に、緊張させちゃうわ。よろしくお願いします。よろしくお願いします。